ဒန္နခန်ရှင်နှစ်ထဲမှာအငယ်30ဒုတိယအပိုင်းမှာဒီအိမ်မက်ရဲ့ရည်ရွယ်ချက်ဖခင်ကပေးတဲ့ရည်ရွယ်ချက်ကိုဖော်ပြထားတယ်။ကိုတော်ဒီစိတ်နှလုံးတော်ဤအထင်ကိုနားလည်မြင်အကြောင်း The thoughts of your mind လို့သုံးထားတယ်အင်္ဂလိပ်လို The thoughts of your heart ရှင်မင်းရဲ့စိတ်နှလုံးထဲမှာထင်ထားတဲ့မတိမတာလေးစိတ်ကူးထားတဲ့ဟာရှိတယ်တဲ့အဲ့ဒါကိုဖခင်သခင်ကတိနိုင်ဖို့ရန်အတွက်အိမ်မက်ပေးမဲ့တာဖြစ်တယ်တဲ့အဲ့တော့အဲ့ဒီအိမ်မက်ထဲမှာပါမဲ့လဲဆိုတော့ရုပ်တူကြီးဖြစ်တယ်ဒိုင်လာကိုဖခင်ဖို့ပြတဲ့အတိုင်းပြောပြလိုက်တဲ့အခါမှာဟာဟုတ်တယ်ပြန်မှတ်မိတယ်တကယ်တော့ရှင်ဘုရင်ရဲ့နှလုံးသားထဲမှာဘာစိတ်ကူးထားတယ်လဲဆိုတော့သူကအယံကိုဘုံတကူကြီးမားတဲ့အတွက်ကြောင့်သူ့ရဲ့ကိုယ်ပွားရုပ်တူအကြီးကြီးကိုလုံမယ်အဲ့ဒီရုပ်တုကအမြဲတမ်းအစင်မြဲတည်တဲ့ရုပ်တုသူ့ရဲ့နိုင်ငံလည်းအစင်မြဲတည်ရမယ်ဆိုတော့စိတ်ကူးထားတာဖြစ်တယ်။ဒါပေမဲ့ဖခင်ကသူ့ရဲ့စိတ်ကူးထားတဲ့သူ့ရဲ့တိတ်တိတ်လေးသူ့ရဲ့ညံထဲမှာစိတ်ကူးထဲမှာစိတ်ကူးထားတဲ့ရုပ်တုကိုသုံးပြီးတော့မှမင်းကတော့မင်းရဲ့နိုင်ငံဟာအစင်တည်တတ်မယ်လို့ထင်ပြီးရုပ်တုရေးလုံမယ်။ဒါပေမဲ့ငါကတော့ဒီလိုလုံသွားမှာဖြစ်တယ်ဆိုတော့သူနောက်မှာဖြစ်ပြမဲ့နိုင်ငံနဲ့အကြောင်းကိုရှင်ဘုရင်ကဖော်ပြလိုက်တာဖြစ်တယ်အဲ့တော့ဒီဂျမ်ပတ်ရဲ့အဓိကနော် key verse လို့ခေါ်တဲ့နော်တော့ဂျမ်ပတ်ကိုကျွန်တော်ဖတ်ရအောင်နော်ဒိုင်လာခိုင်နှစ်အငယ်55ဖြစ်တယ်တန်ကြီးဝါတယုရွှေငွေရွှေတို့ကိုချိုးဖဲ့တီကိုမြင်တော်မူသည့်အကြောင်းအရာမှာပျက်စီးခြင်းတို့မရောက်နိုင်သောနိုင်ငံတစ်ခုကိုထိုမင်းကြီးများလက်ထက်၌ကောင်းကင်ဘုံရှင်ဖျားသခင်သည်တည်ထောင်စေတော်မူမည်ထိုနိုင်ငံသည်အခြားသောလူမျိုးလက်သို့မရောက်ရဘဲအထက်ဆိုခဲ့ပြီးသောနိုင်ငံရှိသများတို့ကိုချိုးဖက်ပျက်စီး၍အစဉ်အမြဲတည်လိမ့်မည်ထိုသို့နောက်၌ဖြစ်လက်တန်သောအရာတို့ကိုကြီးမြတ်တော်မူသောဖျားသခင်သည်အရှင်မင်းကြီးအားကြားပြောတော်မူ၏အိမ်မက်တော်သည်ရွေရောခြင်းမရှိအနက်သည်လည်းမှန်ပါ၏ဟုဒိုင်လာသည်အထံတော်၌ရှောက်လေ၏အဲ့ဒီဘယင်ကြီးရဲ့အိမ်မက်ကတော့ရုပ်တုအကြီးကြီးဖြစ်တယ်အဲ့ဒီရုပ်တုအကြီးကြီးမှာဘယင်ကတော့စဉ်းစားထားတာတော့ရွှေရုပ်တုကြီးပေါ့ဒါပေမဲ့ဖခင်ကအပိုင်း၄ပိုင်းနဲ့ဖော်ပြလိုက်အဲ့တော့တခုလေးနော်ထပ်ပြီးပြောချင်တာကအဲ့ဒီရုပ်တူကြီးမင်းဘယင်ကမက်တဲ့ဒါပေမဲ့အဲ့ဒီရုပ်တူရဲ့တနေ့ကျန်လွင့်ပြောက်ပျောက်ကွယ်သွားမယ်လို့ဒိုင်လာပြောပေမဲ့မကြမင်ပါဘာလို့လဲရှင်ဘယင်ကရှင်ရုပ်တူကြီးလှုပ်တယ်ဟုတ်ဟာလားရုပ်တူအကြီးကြီးလှုပ်ပြမအဲ့ဒီရုပ်တူကိုတတိုင်းပြေလုံးကဘာလို့ခိုင်းတာလဲကိုးကွယ်ခိုင်းတာသူ့ရဲ့ရုပ်တူနော်အဲ့တော့ကိုးကွယ်ခိုင်းတာပဲအဲ့တော့ဖယားကသူတည်တယ်ဘာလို့ရှင်မင်းကတနေ့ကျန်ပါလဲရုပ်တူကြီးတည်မဲဆိုတော့သူတည်တယ်သူတည်တဲ့အတွက်ကြောင့်ဖခင်ကအကျိုးဖော်ပြတာမင်းကတော့ရုပ်တူကြီးတည်ဖို့ပြင်ဆင်ထားတယ်ဒါပေမဲ့မင်းတည်တဲ့ရုပ်တူပုံစံမဖြစ်ရအောင်မင်းတည်တဲ့ရုပ်တူတစ်ခုကနိုင်ငံတစ်ခုလည်းမဖြစ်ရအောင်ငါနိုင်ငံမင်းနောက်မှာ၄ခုလုံးမှာဖြစ်တယ်ဆိုတော့ဖခင်ကဖော်ပြတာဖြစ်တယ်အဲ့တော့ဘယင်ကြီးမဲ့တဲ့အိမ်မက်ထဲမှာရုပ်တူရဲ့ဦးခေါင်းကရွှေဖြစ်တယ်ရင်ပန်းနဲ့လက်နှစ်ဖက်ကငွေဖြစ်တယ်ဝမ်းနဲ့ပေါင်နှစ်ဖက်ကကြီးဝါဖြစ်တယ်ခြေသလုံးဖဝါခြေဖမိုးကတန်နဲ့တရုပ်ဖြစ်တယ်နော်โอเคအဲ့ဒါတစ်ခုချင်းစီကိုကျွန်တော်လေ့လာကြရအောင်နော်ဦးကောင်းကိုဦးကောင်းနဲ့ပတ်သက်ပြမဘာပြောထားလဲဦးကောင်းဟာတဲ့အဲ့ဒီကျမ်းစာမှာပဲကိုရော်ဒီရုပ်တူရဲ့ဦးကောင်းဖြစ်တယ်လို့ပြောတယ်เนาะအဲ့ဒါကြောင့်ဦးကောင်းဟာဘာဖြစ်လဲဆိုတော့ဘာဘလုံအင်ပါယာဖြစ်တယ်ဒိုင်လာအခန်းကြီးနဲ့အငယ်38မှာရှင်မင်းကြီးကိုတော်သည်ဘယင်တို့ဘယင်ဖြစ်တော်မူ၏ကောင်းငင်ဘုံရှင်ဖျားသခင်သည်နိုင်ငံနှစ်တကွဘုံတကိုအာနုဘောအစွမ်းတတိဘုံဝတ္တိကိုကိုတော်အားပေးတော်မူပြီးလူနေရာရှိသမျှနှင့်မြေကြီးသားတိရစ္ဆာန်မိုးကောင်းငင်ငယ်များကိုကိုတော်လက်၌အပ်ပေး၍ကိုတော်သည်အလုံးစုံတို့ကိုအုပ်စိုးရသောအခွင့်ရှိတော်မူ၏ကိုတော်သည်ရုပ်ထု၏ဦးကောင်းဖြစ်တော်မူ၏အဲ့တော့ဘ
Babylon Empire လို့ပြောတဲ့အခါကိုရောရုပ်တွေ့ဥကောင်းဖြစ်တဲ့အခါမှာ Babylon Empire မှာလောလောဆယ်ဘုရင်ကဘယ်သူလဲဆိုတော့နေပုတ်ခတ်နေစာဖြစ်တဲ့ဒိုင်လာကျမ်းထဲမှာ Babylon ရှင်ဘုရင်နှစ်ယောက်ကိုပဲဖော်ပြထားတယ်တကယ်တော့ Babylon ရှင်ဘုရင်ကနှစ်ယောက်မကောင်အဲ့ဒီနေပုတ်ခတ်နေစာဆိုတာကယူဒပြည်နဲ့ဣသရေလကိုတိုက်ခိုက်သိမ်းပိုက်တဲ့ရှင်ဘုရင်ဖြစ်တယ် Babylon Empire စလာကဘာဘူးဒီနေဘုခနိဇာရဲ့ဖခင်ဖြစ်တဲ့နေဘုပူလာဇာကနေစလာဖြစ်တယ်အဲ့ဒီနေဘုပူလာဇာအကြောင်းကိုတမန်ကျမ်းစာထဲမှာတော့ဖော်ပြထားခြင်းမရှိဘူးနေဘုပူလာဇာကတော့ BC 625ကနေ606ထိနန်းစာနဲ့အဲ့တော့နေဘုခနိဇာကသူ့ရဲ့ဖခင်မတိခင်ကလေးကရှင်ဘုရင်အနေနဲ့ရှိပြီသူရဖခင်ကအရှင်ဘုရင်ကိုဒီနန်းတော်နဲ့ပတ်သက်တဲ့နိုင်ငံရှိရာကိုမလုံနိုင်တော့ဘူး။ဒါပေမဲ့ဘယင်တော့ဖြစ်တယ်။ဒါပေမဲ့သူသားနေဘုခနိဇာလည်းဘယင်ဖြစ်ပြီ။သူသားနေဘုခနိဇာနဲ့စဗရမတိုင်းနိုင်ငံတွေကိုသိမ်းပိုက်တယ်။နော်။အဲ့တော့နေဘုခနိဇာလက်ထက်ကနေဗရမသူကအာနာကပူဗရမကြီးထွားလာတာဖြစ်တယ်။ပြီးတော့မှနေဘုခနိဇာပြီးတော့မှဤဝိလမီရောတဲ့ဆိုရရှင်ဘယင်ရှိမယ်။နီလဂါလာရှာရီဇာဆိုတော့ရှိမယ်ဗိရမဗဒူစုအာခတ်နော်ပြီးတော့နီဘုနာတဗီလာရှာဇာဆိုဗိရမနော်ကျွန်တော်တွေ့ရတယ်အဲ့ဒါတွေကိုကျွန်တော်နီဒီအီဝီလာမီရောတက်ဆိုတော့ဓမ္မရာဆိုရင်စရုထဆောင်ခိုင်း25အငွေ29မှာတွေ့ရမယ်နီလဂါလာရှာရီဇာအကြောင်းကိုတော့ယေရမိအခိုင်39အငွေ73မှာကျွန်တော်တွေ့ရမှာဖြစ်တယ်အဲ့ဒါကဘာဘလုန်ရှင်ဘုရင်ရဲ့မင်းဆက်တွေဖြစ်တယ်ဒါပေမဲ့ဒိုင်လခန်းကြီးတိကနေစနစ်တိပေါ့ဒိုင်လတခန်းလုံးမှာရှင်ဘုရင်နှစ်ပါးကိုပဲဖော်ပြထားတယ်အဲ့ဒါကဘာလဲဆိုတော့နေဘုခနေဇာနေဘုခနေဇာကဘာဘလုန်နိုင်ငံစတဲ့သူမဟုတ်ဘဲနဲ့ဘာဘလုန်အင်ပါယာစတဲ့သူဖြစ်တယ်နော်ဘာဘလုန်အင်ပါယာစတဲ့နေဘုခနေဇာဖော်ပြထားတယ်ပြီးတော့မှဗီလာရှာဇာကြတော့ဘာဘလုန်အင်ပါယာရဲ့နောက်ဆုံးမင်းဆက်ဖြစ်တယ်ဗီလာရှာဇာကနှစ်နှစ်ပဲနန်းစာနဲ့နှစ်နှစ်ဆိုတာ၄လဥပမာဘယ်လိုမျိုးလဲဆိုတော့၄လပြီးမဲ့နှစ်နှစ်ထဲမှာဆိုတော့ဥပမာနိုဝင်ဘာလလောက်မှနန်းတက်တယ်ပြီးတော့မှဖေဖော်ဝါရီလောက်မှနန်းကြတယ်အဲ့တော့နှစ်နဲ့တွဲရင်ဘယ်လောက်လဲနှစ်နှစ်ကြာတယ်ဒါပေမဲ့လနဲ့တွဲရင်၄လလောက်ပဲအဲ့တော့အရန်ဆိုးတဲ့မင်းဆက်ဖြစ်တဲ့အတွက်ကြောင့်နဲ့မိဒီရှင်ဘရင်ကနော်လာဘရမတိုက်ခိုက်တဲ့အခါမှာနန်းတော်တွေကိုဝင်ပို့ရန်အတွက်တိုင်းသူပြည်သားမြို့သူမြို့သားတွေကတကားဖွင့်ပေးကြတယ်၊ကူညီပေးကြတယ်။အဲ့တော့ရှင်ဘရင်ကိုသွားတုတ်သင်ဘရမထွက်လာတော့တမျိုးလုံးကအုပ်အုပ်သေးသေးနဲ့နော်မိဒီရှင်ဘရင်ကိုသူတို့ဘာလို့လဲဆိုတော့ကြိုဆိုကြတယ်လေနော်ဝမ်ပါအာရဆိုတော့သူတို့ဘီရင်ကိုဘယ်လောက်မုန်းကြလဲတော့မသိဘူးပေါ့နော်အဲ့လိုရှိတယ်โอเคအဲ့တော့ရုပ်တုရဲ့ဦးခေါင်းကဘာဘလုန်ရှင်ဘီရင်လို့ပြောတဲ့အခါမှာဘာဘလုန်အင်ပါယာတစ်ခုလုံးကိုပြောတာပါတယ်အဲ့ဒါ BC 606ကနေပြမကျွန်တော်စခဲ့တဲ့အင်ပါယာဖြစ်ပါတယ်နော်โอเคပြီးတော့ဒုတိယကကိုရောဟာရုပ်တုရဲ့ဦးခေါင်းဖြစ်တယ်တဲ့ဒါပေမဲ့ကိုရောရဲ့နောက်မှာဘယ်လိုပြောထားလဲဆိုတော့ဖယောင်းကိုရောဤနောက်၌ကိုရောဤနိုင်ငံလောက်မမြတ်သောနိုင်ငံတစ်ခုသည်တည်ထောင်လိမ့်မည်အဲ့တော့မီဒီပီရတိအင်ပါယာလို့ခေါ်တယ် BC 583ကနေ333လောက်ဖြစ်တယ်နော်မဟာအလက်ဇန္ဒိုက်တိုက်ခိုက်မှုကြောင့်ပီရတိအင်ပါယာကြီးကကျသွားတယ်နော်မဟာအလက်ဇန္ဒားဆိုတာကဂရိဖြစ်တယ်နော်ဂရိအင်ပါယာဂရိအင်ပါယာBC 333နဲ့ BC 663အထိဖြစ်ပါတယ်။ဒီကျမ်းပိုင်ကိုဖတ်ရအောင်။ထို့နောက်မြေကြီးတစ်ပြင်လုံးကိုအုပ်ဆိုးသောကြီးဝါနိုင်ငံတည်ဟူသောတာရိယနိုင်ငံတည်ထောင်လိမ့်မည်။ Great Empire ဖြစ်တဲ့မဟာအလက်ဇန္ဒားနဲ့တည်ထောင်ခဲ့တာဖြစ်တယ်။ပြီးတော့မှရောမ Empire နော် BC 63ကနေ AD 89တကယ်တော့နော်ရောမန်အင်ပါယာကကွန်စတန်တိုင်နိုပါလက်ထက်ထိဖြစ်ပါတယ်ဒါပေမဲ့ကျွန်တော် AD 89လို့ကျွန်တော်ပါလို့ပြောတာလဲဆိုတော့ရောမန်အင်ပါယာ AD 89အထိတာလင်အရန်ကိုတကူကြီးတာဖြစ်တယ်အဲ့ဒီနောက်ပိုင်းတဖြည်းဖြည်း
ပြည်တနာတွေနဲ့တဖြည်းဖြည်းနိုင်ငံကစပြီးပြိုကွဲတာဖြစ်တယ်နော်ကဲကျွန်တော်အတူကဖတ်ရအောင်ဆရုထနိုင်ငံသည်တန်ကဲ့သို့ခိုင်မာသောနိုင်ငံဖြစ်လိမ့်မည်တန်သည်အခြားသောအရာရှိသမျှတို့ကိုချိုးဖဲ့၍နိုင်တဲ့ကဲ့သို့ဆရုထနိုင်ငံသည်ချိုးဖဲ့နှိပ်စက်ခြင်းကိုပြုလိမ့်မည်1453ဆိုတာ AD ဖြစ်တယ်နော်အခုစဉ် AD တက်ကြဲဘယ်လောက်လဲ2023ပေါ့နော်အဲ့တော့ကွန်စတန်တိုင်းကအဲဒီ313မှာသူ့ရဲ့အိမ်မက်မှာတဲ့နော်အာလက်ဝါကားတိုင်းနဲ့စစ်တိုက်ပွဲရအတွက်အိမ်မက်ရတော့တကယ်လို့တော့အောင်မြင်တော့အဲ့လိုမျိုးတနိုင်ငံလုံးကိုခရိယန်ဘာသာအဖြစ်ကျင်ရလိုက်တယ်အဲ့ဒီမှာကျွန်တော်ကြည့်တဲ့အခါမှာစရုတ်ရနိုင်ငံတန်ကဲသူခိုင်မာတဲ့နိုင်ငံဖြစ်မယ်ပြီးတော့မှတခြားနိုင်ငံတွေကိုချိုးဖဲ့နှိပ်စက်မယ်ဆိုတော့မှဖော်ပြထားတယ်ဂျူလီယက်စီဇာကစခဲ့တာဖြစ်ပြီးတော့မှနော်ကျွန်တော်ခရစ်တော်မွေးဖွားတဲ့ကာလမှာဆိုရင်တော့ကျွန်တော်ဩဂတ်စတာရဲ့လက်ထက်မှာနော်ဩဂတ်စတာရဲ့လက်ထက်မှာခရစ်တော်မွေးဖွားခဲ့တယ်ဆိုတော့ကိုကျွန်တော်ဒီတွေ့ရတယ်အဲတစ်ချက်လောက်ဒီကျမ်းစာကိုကျွန်တော်ထပ်ပြီးမှဖတ်ရအောင်ဒိုင်လာခိုင်နှစ်အငယ်41ကနေ42ဖြစ်တယ်ရုပ်တုဤခြေနှင့်ခြေချောင်းတို့သည်တရွတ်တစ်ပိုင်းတန်တစ်ပိုင်းရှိသည်ကိုမြင်တော်မူသည့်အတိုင်းအချင်းချင်းကွဲပြားသောနိုင်ငံဖြစ်လိမ့်မည်သို့တော်လည်းဖုတ်သောတရွတ်နှင့်တန်ယောနောတီကိုမြင်တော်မူသည်ဖြစ်၍တန်တီခိုင်မာခြင်းတတ္တိရှိလိမ့်မည်ခြေချောင်းတို့သည်တန်တစ်ပိုင်းတရွတ်တစ်ပိုင်းဖြစ်သည်နှင့်အညီထိုနိုင်ငံသည်ခိုင်မာခြင်းနှင့်၎င်းကျိုးပဲ့ခြင်းနှင့်၎င်းဆက်ဆံလိမ့်မည်ဖုတ်သောတရွတ်နှင့်တန်ယောနောတီကိုမြင်တော်မူသည်နှင့်လျော်စွာနိုင်ငံသားတို့သည်အခြားသောလူမျိုးသားတို့နှင့်ပေါင်းဖော်ကြလိမ့်မည်သို့တော်လည်းတရွတ်နှစ်တံမယောနှောနိုင်တကယ်သို့သူတို့သည်အချင်းချင်းပေါင်းဖော်၍မသိနိုင်ကြဒီကျမ်းစာမှာနိုင်ငံသားတွေကအခြားသောနိုင်ငံအခြားသောလူမျိုးနဲ့ပေါင်းဖော်မယ်ဒါပေမဲ့တရွတ်နှစ်တံမယောနှောနိုင်တယ်လို့သူတို့အချင်းချင်းပေါင်းဖော်လို့မရဘူးလို့ပြောတယ်တခြား empire တွေကသူတို့အုပ်ချုပ်တဲ့နိုင်ငံတွေမှာသူတို့ရဲ့စစ်တပ်ကိုမထားဘူးဒါပေမဲ့ရောမ empire ကEmpire စစ်တပ်ဆိုတာရှိပါမှအဲ့ဒီ Empire စစ်တပ်တွေကဘရင်ရဲ့အမိန့်တခုမဲ့သေဆိုသေရှင်းဆိုရှင်းအဲ့တော့အဲ့ဒီဘရင်စစ်တပ်တွေကိုနိုင်ငံတိုင်းမှာသူတို့အုပ်ချုပ်တဲ့နိုင်ငံတိုင်းမှာသူတို့ထားတယ်ထားတော့အဲ့တော့ဣသရီလတိုင်းပြည်ကိုကျွန်တော်တမန်ကျမ်းစာလေ့လာတဲ့အတွက်ကြောင့်ဣသရီလတိုင်းပြည်ကိုပဲကျွန်တော်ကြည့်ရအောင်ယေရှုလက်ထက်မှာဘယ်သူရှိလဲဆိုတော့ယောမစစ်တပ်ရှိဟုတ်တယ်လားယောမစစ်တပ်အဲ့တော့ယေရှုအသေခံတဲ့အချိန်မှာယေရှုကိုတရားစင်တဲ့သူကဘယ်သူလဲပီလာမင်းနော်ပီလာမင်းဒီလောက်နာမည်ကြီးတာနော်အဲ့ဒါကိုစဉ်းစားနေတာနော် Okay ဆရာကဲရှင်လုံးအခိုင်3အငယ်1ကနေနှိမ့်ပါလဲကျွန်တော်ချက်လောက်ဖတ်ရအောင်နော်ကဲသာဘရင်တိဘီရိနန်းဆန်15နှစ်တွင်ယူရပြည်၌ပုံတိပီလာတီမြို့ဝော်အရာကလဲပြည်၌ဟီရုတ်တီစော်ဘွားအရာဣတုရဲပြည်နှင့်တရောခေါနှင့်ပြည်၌ဟီရုတ်ညီဖိလိပ္ပုတီစော်ဘွားအရာအဘိလင်ပြည်၌လူတာနှင့်တီစော်ဘွားအရာအာနာနှင့်ကယာဖာတို့တီယိဘရဟိမင်းအရာအတီးတီးရှိကြသောအခါအဲ့ဒီကာလမှာယေရှုခရစ်တော်မွေးဖွားတဲ့အကြောင်းကိုပြောတာနော်နိုင်ငံသားတွေအခြားသောနိုင်ငံတွေနဲ့ပေါင်းဖော်ပေးမယ်အချင်းချင်းပေါင်းဖော်လို့မရဘူးမသိမြတ်ကြဘူးဆိုတဲ့အရာကိုကျွန်တော်တော့ရှင်ရောက်အခိုင်း7အငယ်40ခုကနေ48ကိုကျွန်တော်တစ်ချက်လောက်ဖတ်ရအောင်နော်ထိုအခါယိဘရဟိအကြီးတို့နဲ့ပါရရှဲများသည်လှုပ်အရာရှိတို့ကိုစီဝေးစီပြီးလင်ငါတို့သည်အဘယ်သို့ပြုလက်နေကြသနည်းထိုသူသည်များစွာသောနမိတ်လက္ခဏာကိုပြ၏သူကိုဤသူစီလွတ်ထားလင်လူခတ်သိန်းတို့သည်ယုံကြည်ကြလိမ့်မည်ယောမလူတို့သည်လည်းလာ၍ငါတို့အယထာနာကို၎င်းငါတို့အမျိုးကို၎င်းတုတ်တင်ပယ်ရှင်းကြလိမ့်မည်ဟုပြောဆိုကြ၏ကဲအဲ့တော့ဒီယိဘရဟိတ်ဒီအဲ့ဒီမှာလှုပ်အရာရှိတွေဘာသာရေးကောင်းဆောင်တွေပါရရှဲတွေကယောမစစ်တပ်ကိုသူတို့ချစ်လားချစ်လားချစ်တယ်ထင်လားမချစ်ဘူးအသေးမုန်းတာအဲ့တော့ယောမစစ်တပ်တို့အခွန်ကောက်ပေးတဲ့အခွန်ခံနေလဲအဲ့ဒါယုံခံယုံရှာနေရတာအဲ့တော့သူတို့အယမ်းကိုအသေးမုန်းတာဖြစ်တယ်သူတို့တကယ်တော့မတည့်ဘူးဒါပေမဲ့ဘာဖြစ်လဲကြောက်ကြောက်နဲ့ဝုန်ခံနေရတာလုံးဝမတည့်ဘူး
အဲ့တော့ယေရှုခရစ်တော်နာမည်လက္ခဏာတွေလှုပ်တဲ့အခါသူ့နောက်လိုက်လာတဲ့အခါမှာဟာဒီတိုင်းလွတ်ထန်တော့မဖြစ်ဘူးယောမရဲ့ပုံကာမှုဖြစ်တဲ့ဆိုတော့ငါတို့လူမျိုးတွေကိုလာပြီးတော့မှဖျက်ဆီးနေအောင်မယ်ဆိုတော့မှယေရှုနဲ့နော်ယေရှုကိုလူမျိုးတွေမှာလာတဲ့လူစားတဲ့နဲ့ပြောရမယ်ဆိုရင်ယေရှုကသူတို့လူမျိုးလေနော်သူတို့လူမျိုးကိုပဲဖျက်ဆီးပလိုက်မယ်ယောမလူမျိုးတွေအဖျက်ဆီးတော့မခံဘူးဆိုတော့မှယေရှုကိုပဲသူတို့ဒုက္ခရောက်ဖို့ကြံစည်ခဲ့ကြတာဖြစ်ပါတယ်။အဲ့တော့ယောဟန်၁၉အငယ်၁၂ကိုကျွန်တော်ကြည့်တဲ့အခါမှာပီလာမင်းကယေရှုကိုလွှတ်ခြင်းတယ်။ဒါပေမဲ့ယူဒလူတွေကသူ့ကိုလွှတ်ရင်းနဲ့ပီလာမင်းကကဲတာရဲ့အဆွေမဟုတ်ဘူးကဲတာရန်သူဖြစ်တယ်ဆိုတော့မှအကြက်ကင်ကြတယ်။အဲ့ဒီအခါမှာ၁၅မှာသူကဘယ်လိုမေးလဲဆိုတော့သင်တို့ရှင်ဘင်ကိုရိုက်ထားရမည်လို့ဆိုပြီးတော့မှမေးတဲ့အခါမှာယစ်ပရောဟိတ်တရားပါဖြစ်လဲကျွန်တော်တို့နိုင်ကဲတာဘယင်မှတပါအဘယ်ဘယင်မြမရှိပါဆိုတော့မှပြန်ပြောကြတယ်အဲ့တော့သူတို့ကဲတာဘယင်ကိုတကယ်နှစ်သက်လားဆိုတော့မနှစ်သက်ဘူးအဲ့တော့သူတို့ပေါင်းနေတယ်အတူတူနေတယ်ယောမစစ်သားတွေဂျူးယူရပြည်မှာနေတယ်ယောမဘယင်ကယူရပြည်ကိုအုပ်ချုပ်တယ်အဲ့ဒီမှာရှိတဲ့နော်ဖျားတကယ်လူမျိုးတော်လို့ခေါ်တဲ့ဣတရီလလူမျိုးတွေကယောမစစ်တပ်ကိုလည်းမကြိုက်ဘူးယောမဘယင်ကိုလည်းမကြိုက်ဘူးဒါပေမဲ့မကြိုက်ပေမဲ့ဘာဖြစ်နေလဲပေါင်းနေရတယ်ယောမလူမျိုးတွေဂျူးလူမျိုးတွေကိုယူနေဂျူးလူမျိုးတွေကလည်းယောမလူမျိုးတွေကိုယူနေအဲ့တော့အဲ့ဒါလူမျိုးအချင်းနေဖြစ်ခဲ့တယ်အဲ့တော့ထူအချင်းကာလရောက်လိမ့်မယ်တဲ့နော်အချင်းချင်းပေါင်းပေါ်ပေမဲ့မသိမြတ်တဲ့ကာလအဲ့ဒီကာလမှာဘာဖြစ်လာမလဲဆိုတော့အဲ့ဒီကာလရောက်တဲ့အခါမှာနော်အလူလူပဲ့กว่าလာတဲ့ကြောက်တလုံးကရုပ်တုရဲ့ခြေကိုပါလို့လဲထိခိုက်မယ်တဲ့အဲ့ဒီကြောက်ရဲ့အတိတ်ပဲကပါလဲဆိုတိုင်းလာအခိုင်နှစ်အငယ်34 35ကိုကျွန်တော်ဖတ်ရအောင်ကိုတော်ဒီကြည့်ရှုတော်မူစဉ်လက်နဲ့မထုမလုပ်ပဲအလူလူဖြစ်သောကြောက်တလုံးသည်တာနှစ်တရွဖြစ်သောရုပ်တု၏ခြေကိုထိခိုက်၍ကျိုးပဲ့သည်ရှိသောတန်တရွကြီးဝငွေရွှေတို့သည်ကျိုးပဲ့ကြီးမွားလျက်နွေကာလလိုက်ကောင်းတဲ့တလင်းအမှုန်ကဲ့သို့ဖြစ်၍လေတိုက်လွင့်၍သူတို့နေစရာမရှိပြောက်လေ၏ရုပ်တုကိုထိခိုက်သောကြောင့်မူကားတိုးပွားသဖြင့်တောင်ကြီးဖြစ်၍မြေကြီးပြင်လုံးကိုဖုံးလွှမ်းသည်ဟုမြင်မတော်မူ၏ကဲ့နောက်ကျွန်တော်နောက်လိုက်ဆိုရအောင်ရုပ်တုကိုထိခိုက်သောကြောင့်မူကားတိုးပွားသဖြင့်တောင်ကြီးဖြစ်၍မြေကြီးပြင်လုံးကိုဖုံးလွှမ်းသည်ကဲအဲ့တော့အဲ့ဒီကြောက်ကဘယ်လိုဖြစ်သွားလဲပြောကြည့်အောင်အဲ့ဒီကြောက်ကဒိုးပွားတယ်တောင်ကြီးဖြစ်တယ်မြေကြီးပြင်လုံးကိုဖုံးကဲအဲ့တော့အစကအဲ့ဒီကြောက်ကတောင်ကြီးမဖြစ်ခင်ဆိုတော့ဘာလဲတသေးလေးပေါ့တလုံးနဲ့လေနော်တလုံးနဲ့အဲ့ဒီကြောက်ကဘယ်နေရာထိခိုက်လဲရုပ်တုရဲ့ခြေတော်ကိုထိခိုက်တယ်အဲ့တော့ရုပ်တုရဲ့ခြေတော်မှာဘယ်အပိုင်းကိုထိခိုက်လဲဆိုတော့တန်နဲ့တရွတ်ရောတဲ့အပိုင်းကိုထိခိုက်တယ်တဲ့အဲ့တော့အဲ့ဒီချိန်မှာထိခိုက်လဲရုပ်တုကလဲပေါ်မှာမြေမုံလို့ဖြစ်တယ်ပြီးတော့ဒါပေမဲ့အဲ့ဒီကြောက်ကတော့ဒူးပွားတယ်နံပါတ်၁ပြီးတော့တောင်ကြီးလို့ဖြစ်တယ်ပြီးတော့မှမြေကြီးပြင်လုံးကိုဖုံးလွှမ်းတယ်လို့မြင်မြတ်တယ်လို့ပြောပါတယ်အဲ့တော့အဲ့ဒီအထိပ္ပယ်ကဘာလဲဖယောင်းနော်တန်ကြီးဝတရွှေရွှေငွေရွှေတို့ကိုချိုးဖဲ့တီကိုမြင်တော်မူသည့်အကြောင်းအရာမှာပျက်စီးခြင်းတို့မရောက်နိုင်သောနိုင်ငံတစ်ခုကိုထိုမင်းကြီးများလက်ထက်၌ကောင်းငင်ပုံရှင်ဖျားသခင်သည်တီထောင်စေတော်မူမည်ထိုနိုင်ငံသည်အခြားသောလူမျိုးလက်သို့မရောက်ရဘဲအထက်ဆိုခဲ့ပြီးသောနိုင်ငံရှိသည်များတို့ကိုချိုးဖဲ့ပျက်စီး၍အစဉ်အမြဲတည်လိမ့်မည်ထိုသို့နောက်၌ဖြစ်လက်တန်းသောအရာတို့ကိုကြီးမြတ်တော်မူသောဘုရားသခင်သည်အရှင်မင်းကြီးအားကြားပြောတော်မူ၏အိမ်မက်တော်ယူရောခြင်းမရှိအနက်သည်လည်းမှန်ပါ၏ဟုဒိုင်လာသည်အထံတော်၌ရှောက်ထား၏အဲ့တော့အရန်ကြီးကျင့်နော်အဲ့ဒီရုပ်တုကိုထိခိုက်တဲ့ကြောက်ရဲ့အတိတ်ပဲကပါလဲဆိုတော့အဲ့ဒီမင်းကြီးတွေလက်ထက်မှာလည်းပျက်စီးခြင်းတို့မရောက်နိုင်သောပါလေလေနိုင်ငံတစ်ခုပျက်စီးခြင်းကိုမရောက်နိုင်တဲ့နိုင်ငံတစ်ခုအဲ့ဒီမင်းကြီးတွေလက်မှာလက်ထက်မှာဖျားကတီထောင်စေမယ်ပ
တက်စစ်ချင်းမရောက်နိုင်ုံဒီမြမကပဲတဲ့အဲ့ဒီနိုင်ငံကအခြားသောလူမျိုးလက်ကိုမရောက်နိုင်ဘူးလို့ပြောတယ်တခြားလူမျိုးတွေရဲ့လက်ကိုမရောက်နိုင်ဘူးအဲ့ဒီနိုင်ငံကိုဖခင်ကတည်ထောင်မယ်ဆိုတော့မှပြောခဲ့တာဖြစ်တယ်အဲ့တော့အဲ့ဒီနိုင်ငံကဘာနိုင်ငံလဲတော့ကျွန်တော်နားလည်ဖို့လိုတယ်အဲ့ဒီနိုင်ငံကိုဖခင်ကတည်ထောင်ပြီလားမတည်ထောင်သေးဘူးလားဒါကျွန်တော်စဉ်းစားစရာဖြစ်တယ်အဲ့ဒီနိုင်ငံဟာတည်ထောင်ပြီလားမတည်ထောင်သေးဘူးလားတချို့ကတော့မတီထောင်သေးဘူးလို့နားလည်ကြတယ်နော်ဆိုတော့ယေရှုခရစ်တော်လောကကိုလာတဲ့အခါမှာယောဟန်နဲ့တပည့်တွေကယောဟန်ကိုတရားဒီဆူတောင်းနေသင်ခံတော့ယောဟန်ဆူတောင်းနေသင်ပေးတယ်ယေရှုတပည့်တော်တွေကလည်းယောဟန်ကတော့သူ့တပည့်တွေဆူတောင်းနေသင်ပေးတယ်ကျွန်တော်လည်းသင်ပေးပါအောင်လို့ပြောတဲ့အခါမှာသင်ပေးတဲ့အရာပါလဲဆိုတော့နိုင်ငံတော်တီထောင်ပါစေတော့ဆိုတာနော်အဲ့ဒါပရမအဆုံးဆူတောင်းနေတဲ့အခါမှာအဲ့တော့နိုင်ငံတော်တည်ထောင်ပါစေတော့လို့ဆူတောင်းတင်ပေးခဲ့တဲ့အရာတည်ထောင်ပြီလားအခုချိန်မှာနော်အဲ့တော့အဲ့ဒါကိုကျွန်တော်တို့သေချာနားလည်ဖို့လိုအပ်တယ်မဿဲအခန်း16အငယ်18မှာယေရှုခရစ်တော်ကသူ့ရဲ့နိုင်ငံမရဏနိုင်ငံမနိုင်ဘူးလို့ဖော်ပြထားတယ်အဲ့ဒါအသင်းတော်ကိုဆိုလိုတာဖြစ်ပါတယ်ယောဟန်10အငယ်28 29မှာဘာပြောတယ်လဲဆိုတော့ထာဝရအသက်ကိုလည်းငါပေး၏ထိုသူတို့သည်ပျက်စီးခြင်းနှင့်အစင်မပြတ်ကင်းလွတ်ကြလိမ့်မည်အဲ့တော့ဒီမှာပါလဲပျက်စီးခြင်းတို့မရောက်နိုင်သောနိုင်ငံလို့ပြောတယ်အဲ့တော့ယေရှုကလည်းဘာပြောလဲပျက်စီးခြင်းနဲ့အစင်မပြတ်ကင်းလွတ်မယ်ပြောတယ်အဘယ်သူများထိုသူတို့ကိုငါလည်းမှမနှုတ်မယူရဒီမှာဘာပြောထားလဲထိုနိုင်ငံသည်အခြားသောလူမျိုးလက်သို့မရောက်ရပဲလို့ပြောတယ်အဲ့ဒီနိုင်ငံဖျားတီထောင်တဲ့နိုင်ငံအခြားလူတွေလက်ကိုမရောက်နိုင်ဘူးလို့ပြောတယ်ဒီလိုပဲယေရှုကလည်းငါသူတို့ဒီငါသူတို့ကိုငါလည်းမအဘယ်သူများမနှုတ်မယူနိုင်ရထိုသူတို့ကိုငါ၌အပ်ပေးတော်မူသောခမည်းတော်သည်ခတ်သိမ်းသောသူတို့ထက်ကြီးမြတ်တော်မူသည်ဖြစ်အဘယ်သူများထိုသူတို့ကိုငါခမည်းတော်လည်းမနှုတ်မယူရအဲ့တော့ဒီကျမ်းစာကိုတည်ချာကြည့်အောင်အဲ့ဒီကြောက်ရဲ့အတိတ်ပဲကအဲ့ဒီကြောက်ကရုတ်တုခြေောက်ကိုထိခိုက်တယ်ရုတ်တုခြေောက်ကတာနဲ့တယူရောတဲ့အချိန်ဖြစ်တယ်အဲ့တော့တာနဲ့တယူရောတဲ့အချိန်ဆိုနိုင်ငံသားတွေအချင်းချင်းပေါင်းပြီးမသိမြတ်တဲ့ကာလလို့ပြောတယ်အဲ့ဒီအတိုင်းယေရှုခရစ်လက်ထက်မှာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ယောမရဲ့နိုင်ငံသားတွေနဲ့သူတို့အုပ်ချုပ်တဲ့နိုင်ငံသားတွေအတူတူနေပေမဲ့လုံးဝမတည့်ကြဘူးအဲ့တော့အဲ့ဒီလက်ထက်မှာဘာလို့လဲခရစ်တော်ကကြွလာတယ်ခရစ်တော်ကြွလာပြီမှာသူ့ရဲ့နိုင်ငံဘာလို့လဲတည်ထောင်တယ်နော်သူ့ရဲ့နိုင်ငံတည်ထောင်ခဲ့တယ်အဲ့တော့ရှင်လုံအခန်းစက်ကိုအငယ်20 21ကိုဖတ်ရအောင်ယေရှုကကောင်းငင်နိုင်ငံတော်သည်မျက်မြင်သောအရာ၌မတည်ဤအရာ၌ကြည်ပါထိုအရာ၌ကြည်ပါဟုပြောเสียအခွင့်မရှိအကြောင်းမူကားဖျားသခင်နိုင်ငံတော်သည်သင်တို့အထယ်၌ရှိသည်ဟုမိန့်တော်မူ၏အဲ့တော့ဘုရားသခင်နိုင်ငံတော်ကောင်းကင်နိုင်ငံတော်အားလည်းမျက်မြင်ရတဲ့အရာမှမတည်ဘူးအဲ့တော့ဒီမှာဘုရားသခင်နိုင်ငံတော်ကောင်းကင်နိုင်ငံတော်လို့ပြောတယ်တော့ဒီနှစ်ခုလုံးတစ်ခုတည်းအနေနဲ့ရှိတယ်အဓိကတော့ဘုရားရဲ့နိုင်ငံတော်ပဲဖြစ်ဖြစ်ကောင်းကင်နိုင်ငံပဲဖြစ်ဖြစ်ဘုရားကတည်ထောင်တဲ့နိုင်ငံကိုဆိုလိုတာဖြစ်တယ်ဘုရားကတည်ထောင်တဲ့ဘုရားရဲ့နိုင်ငံအဓိကအဲ့ဒါကိုပြောချင်တာဖြစ်တယ်အဲ့ဒါမြင်ရတဲ့နေရာမှာမရှိဘူးတဲ့ဘယ်ထဲမှာရှိရလဲသင်တို့အထဲမှာရှိတယ်လို့ပြောတယ်အဲ့တော့ဖခင်ရဲ့နိုင်ငံတော်ကသင်တို့အထဲမှာလို့ပြောတာဖြစ်တယ်အဲ့တော့ဖခင်ရဲ့နိုင်ငံတော်ရတဲ့သူကသူ့ရဲ့အထဲမှာဖခင်ရဲ့နိုင်ငံတော်တည်တာဖြစ်တယ်ကောင်းငင်နိုင်ငံတည်တာဖြစ်တယ်အဲ့တော့ခရစ်တော်လာတဲ့အခါမှာကောင်းငင်နိုင်ငံတော်ဖခင်ရဲ့နိုင်ငံတော်တည်ထောင်ဖို့လာခဲ့တာဖြစ်ပါတယ်မဿဲ7အငယ်28ကိုဖတ်ရအောင်ငါသည်ဖျားသခင်ဝိညာဉ်တော်ကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်သည်မှလည်းအကယ်စင်စစ်သင်တို့၌ဖျားသခင်နိုင်ငံတော်တည်ခြင်းရောက်လေပြီကဲဖျားသခင်နိုင်ငံတော်တည်ထောင်မဲ့အချိန်ရောက်လာလိမ့်မယ်လို့ပြောတာလားရောက်လေပြီလို့ပြောတာလားရောက်လေပြီလို့ပြောတာယေရှုကအခုရောက်လေပြီအဲ့တော့ယေရှုရောက်တဲ့အချိန်ကဖျားရဲ့နိုင်ငံတော်တီတော့မယ်ဆိုတော့ကိုပြောတာဖြစ်တယ်အဲ့ဒါကြောင့်ယောဟန်ကလည်းဗာပြောလဲနိုင်ငံတော်တီလို့နေပြီဟုတ်လားယောဟန်ကပြောတယ်ယေရှုကပထမအုပ်ဆုံးဟောတဲ့ဒီစာကနိုင်ငံတော်တီလို့နေပြီလို့ဟောတယ်နော်အဲ့တော့
နိုင်ငံတော်ဘယ်လိုတည်မှာလဲဆိုခဏနေကြကျွန်တော်ကြည်မှာဖြစ်တယ်အဲ့တော့ယေရှုကပြောလဲငါဟာနတ်ဆိုးတွေငါနှင်ထုတ်နေတဲ့အရာကဖခင်ရဲ့ဝိညာဉ်တော်ကအမိပြုတာဖြစ်တယ်ဆိုရင်တော့နော်တဲ့မင်းတို့အထဲမှာနိုင်ငံတော်တည်ခြင်းရောက်နေပြီလို့ပြောတာဖြစ်တယ်အဲ့တော့ယေရှုနတ်ဆိုးတွေကိုနှင်ထုတ်တာဘာအမိပြုတာလဲဖခင်သခင်ရဲ့ဝိညာဉ်တော်အမိပြုတယ်လို့မပြောလားယေရှုကဒါပေမဲ့ဘာသာရေးပုဂ္ဂိုလ်ကျမ်းစာပုဂ္ဂိုလ်ဖာရှဲတယ်ဘာပြောလဲဘီလဇီဘူလာနတ်ကိုအမိပြုတော့မှာပါလဲလေနတ်ဆိုးတွေကိုနှင်ထုတ်တယ်ဆိုတော့ဆွဆွဲကြတာလေအဲ့တော့အဲ့ဒီချိန်မှာယေရှုကဒီစကားနဲ့ရှင်းတာဖြစ်တယ်။ငါဖခင်ရဲ့ဝိညာဉ်တော်မှီပြုနတ်ဆိုးတွေနှင်ထုတ်တာနော်။အဲ့ဒါကြောင့်မင်းတို့အထဲမှာနိုင်ငံတော်တည်ခြင်းရောက်လီပြီလို့ပြောတာဖြစ်ပါတယ်။ကဲတမန်တော်ခိုင်း1အငယ်8ကိုဖတ်ရအောင်။သင်တို့အပေါ်သို့တန်ရှင်တော်ဆင်းသက်တော်အခါသင်တို့သည်တကိုးကိုခံရ၍ယေရုရှလင်မှာစသောယူဒပြည်ရှမာရိပြည်မြေကြီးစွန့်နိုင်အောင်ငါဤသက်သေဖြစ်ကြလိမ့်မည်မိန်တော်မူ၏။အဲ့တော့ခရစ်တော်ဘယ်ချိန်ဘလူနည်းနဲ့နိုင်ငံတော်တည်တာလဲဆိုတော့ခရစ်တော်အသေးခံခြင်းတကြွခြင်းရှင်ပြန်ထမြောက်ခြင်းအားဖြင့်ဖခင်ရဲ့နိုင်ငံတော်အစပြုပြီးတော့မှတန်ရှင်တော်ဆင်းသက်တဲ့အခါမှာအဲ့ဒီနိုင်ငံတော်မွေးဖွားတာဖြစ်တယ်အဲ့ဒါအသင်းတော်ဖြစ်ပါတယ်နော်အဲ့တော့အဲ့ဒီကြောင်နဲ့ပတ်သက်ပြီးတော့မှမှတ်မိသေးလားထူကြောက်သည်ရုပ်တုကိုထိခိုက်သောကြောက်မူကားတူပွား၍တောင်ကြီးဖြစ်သဖြင့်မြေကြီးတစ်ပြင်လုံးကိုဖုံးလွှမ်းတယ်။အဲ့ဒီရုပ်တုကိုထိခိုက်တဲ့ကြောက်ကထိလာတဲ့တခါလဲရွှေငနဲ့မြေကြီးတစ်ပြင်လုံးပြည်လာလား။မဟုတ်ဘူး။တဖြည်းဖြည်းပါလို့လဲဒူပွားတယ်။ပြီးတော့မှတောင်ကြီးလို့ဖြစ်လာတယ်။ပြီးတော့မှပဲမြေကြီးတစ်ပုံလုံးတစ်ပြင်လုံးတဖြည်းဖြည်းဖုံးလွှမ်းတယ်လို့ပြောတယ်။အဲ့တော့တမန်တော်အခိုင်း1အငယ်8မှာယေရှုကပြောထားတယ်နော်မင်းတို့ဝိညာဉ်တော်ဆင်းသက်တာကတကူခံရပြောမှာတဲ့ယေရုရှလင်မြို့ကနေစမယ်ယေရုရှလင်မြို့ဆိုတာတသေးလေးလေအဲ့မှာစမယ်ပြီးတော့မှယူရပြည်နည်းနည်းလေးကြီးလာတယ်ပြီးတော့ရှမာရိပြည်ပြီးတော့မြေကြီးစွန်းတိုင်အောင်မြေကြီးပြည်လုံးကိုနှံ့ပြမယ်ဆိုတဲ့အစင်ဟဲ့လို့ကဲဖတ်ရအောင်တမန်တော်6အငယ်ခွန်ဖျားသခင်သာသနာတော်သည်တူးပွားသဖြင့်ယေရုရှလင်မြို့၌တပည့်တော်တို့သည်အလွန်ပွားများ၍ယေဘုဟိအပေါင်းတို့သည်ယုံကြည်ခြင်းတရားကိုနားထောင်ကြ။အဲ့တော့စာပေဖျားသခင်လာတာပါလေတူပွားတယ်အလွန်ပွားများလာတယ်ဆိုတော့ကိုကျွန်တော်တွေ့ရတယ်။ပြီးတော့တမန်တော်၈အငယ်၁နဲ့၄ကိုဖတ်ရအောင်။ထိုအခါယေရုရှလင်မြို့၌ရှိသောအသင်းတော်သည်ပြင်းစွာသောညှဉ်းဆဲခြင်းကိုခံရသဖြင့်တမန်တော်တို့မှတပါသင်ဝင်သူအပေါင်းတို့သည်ယူရပြည်ရှမာရိပြည်အယယတ်တို့၌အနှံ့ပြကွဲပြားကြ၏ထို့ကြောင့်အယယတ်တို့ကွဲပြားသောသူတို့သည်လှည့်လည်၍နှုတ်ကပတ်တော်တည်ဟူသောဤဝံကလေးတရားကိုဟောပြောကြ၏အဲ့တော့ယူရပြည်မှာဆိုင်အယယတ်ကိုနှံ့ပြသွားကြတယ်နှံ့ပြတဲ့သူတွေကဒီတိုင်းနှံ့ပြတာမို့ဤဝံကလေးတရားကိုဟောပြောကြတာဖြစ်တယ်အဲ့တော့ဒီကနေ့သင်ဟာတနေ့ကျန်ပဲနေရာရောက်မလဲဆိုတော့မသိဘူးတဲ့ဘယ်နေရာရောက်မှာဆိုတင်မသိပေမဲ့ဖခါကတင့်ကိုဣဝံဂေလိတရားဟောဖို့လို့ရောရှိတာဖြစ်ပါလားအာမင်အဲ့တော့တင်ဣဝံဂေလိတရားဘယ်နှခါဟောပလဲဘယ်လိုဟောပလဲဘယ်သူကိုဟောပလဲဘယ်သူဖခါနိုင်ငံတော်ရဲ့ခေါ်လာပလဲနော်ကျွန်တော်အဲ့ဒါကိုကိုယ့်ကိုပြင်ဆင်ဖို့ရန်အတွက်လိုအပ်တယ်နော်ကျွန်တော်ခရိယန်တယောက်ဖြစ်ချင်ဖခါရှိခိုးဖို့လောက်ပဲမဟုတ်ဘူးနော်ဖခါရောက်တက်ဖို့လောက်ပဲမဟုတ်ဘူးနော်ကျွန်တော်ဣဝံဂေလိဟောခြင်းကအဲ့ဒါဖခါတကယ်နိုင်ငံတော်ရဲ့အနှစ်သာရဖြစ်တယ်နော်ယင်နှစ်သက်ချာနော်ဖခင်ရဲ့နိုင်ငံတော်သားတွေထားရမယ့်အရာကအဲ့ဒီနိုင်ငံတော်နဲ့ရှင်တဲ့ဣဝံဂေလိဝင်ခါချင်းဖြစ်ပါတယ်။ကဲဖတ်ရအောင်ကောလသတ1အငယ်6ကိုဖတ်ရအောင်။ထိုတရားသည်လောကီနိုင်ငံတစ်လျှောက်လုံးကိုနှံ့ပြသည်နှင့်အညီသင်တို့ရှိရာသို့ရောက်ခဲ့ပြီးသင်တို့၌အသီးသီးချင်းတိုးပွားခြင်းကိုပြုသည်နည်းတူအယယံ၌ပင်ပြုတတ်၏။အဲ့တော့တပါးမျိုးသားအသင်းတော်တွေအထိတပါးနိုင်ငံအထိရောက်သွားတယ်တဲ့မင်းတို့စီပဲရောက်လာတာမဟုတ်ဘူးတဲ့အယက်ယက်မှာနော်လောကီနိုင်ငံတလျှောက်လုံးကိုဗါလဲလဲနှံ့ပြခဲ့ပြီလို့ပေါ်လူလက်ထက်မှာပြောခဲ့တယ်အဲ့တော့လောကီနိုင်ငံတလျှောက်လုံးနှံ့ပြရဲဆိုတော့ဖြစ်နိုင်ပါမလားဘယ်လိုလို့ဖြစ်နိုင်မှာလဲပေါ့ထိုခေတ်ထိုခါမှာဟုတ်လားဒါပေမဲ့တမန်တော်အခိုင်းအနှစ်ကိုတစ်ချက်လောက်ဖတ်ရအောင်ပြန်ပြီးသွားရအောင်နော်အဲ့လောက်နားလည်ဖို့ရန်အတွက်အဲ့ဒါအင်မတန်မှရည်ကြီးတယ်တမန်တော်အခိုင်းအနှစ်
အငယ်ငါးကနေပြောမှကျွန်တော်ဖတ်ရအောင်နော်တမန်တော်ခိုင်းနှစ်အငယ်ငါထိုကာလအခါကောင်းဝင်အောင်တွင်ရှေ့လေသမျှသောလူမျိုးတွေကတရားကိုယူတည်သောယူဒလူတို့သည်ယေရုရှလင်မြို့၌တဲနေကြသတည်းထိုအတန်ကိုကြားရသောအခါလူများတို့သည်စုဝေးလာကြလင်အတိအကျအချာကြသောမိမိတို့ဘာသာစကားဖြင့်တမန်တော်တို့ဟောပြောသည်ကိုကြားရ၍မှိုင်တွေလျက်ရှင့်နေကြ၏ထိုသူအပေါင်းတို့သည်အံ့ဩတွေ၍လျက်ရှိ၍ယခုဟောပြောသောသူအပေါင်းတို့သည်ဂါလိလဲလူဖြစ်ကြသည်မဟုတ်လောသို့ဟုတ်လင်ငါတို့သည်အတိမွေးရာဌာန၌ဘာသာစကားများကိုကြားရသည်ကအဘယ်သူနည်းလဲကဲဟုတ်ပြီအဲ့မှာနော်ဟောတမန်တော်တွေကဝိညာဉ်တော်တကူဝိညာဉ်တော်စင်တဲ့ဘုရားသူတို့တကူခံရတဲ့အခါသူတို့ဟောပြောလိုက်တာအဲ့ဒီမှာသူတို့ဟောပြောလိုက်တဲ့စကားကတဲ့အမျိုးမျိုးသောဘာသာစကားဖြစ်တယ်တဲ့အဲ့ဒီအမျိုးမျိုးသောဘာသာစကားကိုကြားတဲ့သူတွေကဘယ်သူတွေလဲဆိုတော့ကောင်းကင်အောင်၌ရှေ့လီသမျှသောလူမျိုးတွေကတရားကိုယူတည်သောယူရလူမျိုးတရားကိုယူတည်သောယူရလူမျိုးဆိုတာဖယားသခင်ပေါ်ပြထားတဲ့တရားပြည့်ညတ်တရားတွေကိုတေချာဖတ်ရှုပြီးမှတနေ့ချက်မီရှိကိုဖယားစီလို့မယ်ဆိုတာကိုယုံကြည်တဲ့ယူရလူမျိုးတွေမီရှိကိုစောင့်မျှော်နေတဲ့ယူရလူမျိုးတွေဖြစ်တယ်။ကောင်းဝင်အောက်ထက်နေလာတဲ့တရားကိုယူတည်တဲ့သူတွေကသူတို့ရဲ့အယတ်ဌာနစကားတွေသူတို့ကြားတယ်။အော်ဆိုင်နော်အဲ့ဒီတမန်တော်တွေပြောတဲ့စကားကကဲကျွန်တော်ဖတ်ကြည့်ရအောင်အပိုင်ငယ်ကိုးကိုဖတ်ကြည့်အောင်ပါတိပြေမစ၍မိတိပီအီလံပီမိတော်ဘောပါမိပြီပြီးတော့ဘောမှာပြီးပြီဆိုသိလားအော်ရောင်ထွက်လာခဲ့တဲ့ပြည်လေနော်မက်ဆိုပိုတေးမီးယားပြီးတော့ယူရာပြည်ကပ်ပတ်ဒေါကိပြည်ပုံတုပြည်အာရှိပြည်ဆိုသိလားအာရှိပြည်ဆိုသိပြီနော်ဘယ်နေရာလဲအီတလီနဲ့တူရကီနေဇာပေါ့နော်ဒါတူရကီပိုင်ထဲမှာရှိတယ်အာရှိပြည်ဖြူကိပြည်ပန်ဖူလိပြည်အေဂုတ်တုပြည်၌နေသောသူကိုရီနေမျိုးနှင့်ဆက်သောလီဘူးကြီးလက်၌နေသောသူယောမမျိုးမှလာသောဧသည်များယူရလူဖြစ်စီဘာသာဝင်ဖြစ်စီဂရိတီပြည်သားအာရပ်ပြည်သားအသီးသီးဖြစ်သောငါတို့အားဤလူများတို့သည်ဖျားသခင်အံ့ဖွယ်သောအမှုတို့ကိုငါတို့အမျိုးဘာသာစကားဖြင့်ဟောပြောကြသည်ကိုကြားရကြပါသည်တကားအချင်းချင်းပြောဆိုကြ၏ကဲနိုင်ငံ15နိုင်ငံလောက်ကနေလာတော့ကွာဒါပေမဲ့အလားထက်လည်းများပါဗောအလားထက်လည်းများနိုင်တယ်ဒါပေမဲ့ကျန်းသာမှာအဲ့လောက်ပဲအတူချုံနဲ့ရေးပေးထားတယ်ဟာသူတို့တွေကတဲ့ဘလူလုံးတဲ့ဒီဖျားသခင်ရဲ့အံ့ဩပွဲစကားအချောင်းအရာကိုငါတို့ရဲ့ဌာနစကားနဲ့ဘလူလုံးဟောပြောနေတာလဲတဲ့တစုတဲ့ဟောတယ်တမျိုးတဲ့ထွက်တယ်ဒါပေမဲ့ကြားတဲ့သူကအားလုံးကုဘာစကားလိုကြားနေကြတယ်အဲအဲ့ဒါလိုလဲဖြစ်နိုင်တယ်အဲ့ဒါလိုလဲဖြစ်နိုင်တယ်အသေးစိတ်တော့မရေးထားဘူးဒါပေမဲ့တမန်တော်တွေကတယောက်ကဆံမလာဤစကားလိုမျိုးတယောက်ကကချင်လိုမျိုးတယောက်ကကရင်လိုမျိုးအဲ့လိုမျိုးဟောတာလဲဖြစ်နိုင်တယ်ပြောချင်တာကလေအသေးစိတ်မရှင်းထားဘူးဒါပေမဲ့သိချာတာကကြားတဲ့သူတွေအားလုံးကသူတို့အယက်ဌာနစကားနဲ့ကြားပြီးနားလဲတယ်နော်နားလဲတယ်ကြားပြီးနားလဲတယ်အဲ့တော့အဲ့လိုလူတွေကသူတို့အယက်ဌာနပြန်သွားတဲ့အခါမှာဘာလို့လဲဣဝံဂေလိဝင်ခါတယ်နော်ဣဝံဂေလိဝင်ခါကြတယ်သူတို့ရဲ့နောက်ဆုံးအနည်းဆုံးတော့သူတို့ရဲ့တရားစက်တွေမှာဣဝံဂေလိဝင်ခါကြတယ်အဲ့တော့တမန်တော်ဝတ္ထုကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာလည်းပဲအယက်ရက်ကိုဘယ်လိုဣဝံဂေလိတရားပြန်ပေါ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့တော့ယုတ်တုကိုထိခိုက်တဲ့ကြောက်ဟာယေရှုခရစ်တော်ရဲ့ပထမအကြွလာခြင်းမှာပြည့်စုံခဲ့ပြီးပြီကြောက်ရင်လိမ့်လာမယ်လို့စောင့်နေစရာအကြောင်းမရှိဘူးယေရှုခရစ်တော်ပထမအချိန်ကြွလာခဲ့ခြင်းဟာကြောက်တလုံးအလိုလိုလူလက်နဲ့မဖန်ဆင်းတဲ့ကြောက်လို့ပြောထားတယ်လေလူလက်နဲ့မဖန်ဆင်းတဲ့ကြောက်အဲ့တော့ယေရှုခရစ်တော်ဒီလူသားမဟုတ်ဘူးလူသားမဟုတ်လူပြောတဲ့အခါတင်းနဲ့ကျွန်တော်လူမျိုးလူသားမဟုတ်ဘူးကောင်းငင်ကနေစင်းသက်လာတဲ့လူသားဖယားကနေလူလာဖြစ်တဲ့လူသားဖယားလူသားလူသားဖယားနော်ယေရှုခရစ်တော်ကကျွန်တော်တွေကရည်ရောတဲ့လူသားတွေနော်အယက်ဒီစင်လဲမအယက်စစ်လာမစစ်လာရည်ရောလားရည်မရောလားဆိုတာရှိရနော်အဲ့တော့ရည်ရောပြီဆိုတော့မစစ်တော့ဘောအခုခေတ်ကားတဲ့
နွားနုထဲမှာရီမရောတော့ဘူးတဲ့ရီထဲမှာနွားနုရောတာတဲ့နော်နွားနုမညစ်ခင်အောက်မှာပါလဲရီထည့်ထားပြီးသားတဲ့ဆိုတော့အဲ့လိုပေါ့ရီကျွန်တော်တွေကရီရောတွေမြို့မစစ်တွေအာအဲ့လိုပြောလို့ရတယ်ကျွန်တော်တွေကလေကျတဲ့ခါလေးကျလေကျွန်တော်စိတ်ဆွနေတခြားသောသူကျွန်တော်ဘယ်လိုပြောလိုက်လဲပက်ပက်ဆက်မြို့မစစ်မဟုတ်မလားပြောလိုက်တဲ့နော်မြို့မစစ်ကောင်းမြို့မစစ်မတကယ်လို့ကျွန်တော်အားလုံးမြို့မစစ်တော့ဖယားသခင်ဖန်ဆင်းတဲ့လူသားကအပြစ်ရှိလားပထမဆုံးဖယားဖန်ဆင်းတာအာဒံဖယားလူကိုဖန်ဆင်းတဲ့အခါအပြစ်ရှိလားဤဝအပြစ်ရှိလားအပြစ်သူတို့အပြစ်မကျူးလွန်ခင်အထိသူတို့ကောင်းမကောင်းတီကျွမ်းရအပင်အတိမစားခင်အထိသူတို့ဟာလုံးဝအပြစ်ကင်းစင်ခဲ့တယ်။အဲ့ဒီလူနှစ်ယောက်ဟာလူသားစစ်စစ်လား။အဲ့ဒီလူနှစ်ယောက်မှပါပဲလေလူသားစစ်စစ်။ကျွန်တော်တို့ကလူသားစစ်စစ်ကလည်းမွေးလာတာလား။လူသားမစစ်တဲ့နောက်ပိုင်းမှာမွေးလာတာလား။လူသားမစစ်တဲ့နောက်ပိုင်းမှာမွေးလာတာဖြစ်တဲ့တော့သင်နဲ့ကျွန်တော်ပါပဲလေမျိုးမစစ်တယ်မျိုးမစစ်တယ်။အဲ့တော့မျိုးစစ်စစ်လူသားစစ်စစ်နောက်ထပ်တယောက်ပေါ်ထွန်းတယ်အဲ့ဒါကလူလက်နဲ့မလုပ်ပဲအလိုလိုကြလာတဲ့ကြောင့်အဲ့ဒါယေရှုခရစ်တော်ကိုပြောတာဖြစ်တယ်လူလက်နဲ့မလုပ်တဲ့ကြောင့်လူရဲ့အသွေးအသားနဲ့မဟုတ်တဲ့ကြောက်တိဟုသောအသက်ကြောက်တိဟုသောဖယားသားတော်ဖယားသခင်ကိုယ်တိုင်ကလာတဲ့အခါမှာခရစ်တော်သူ့ရဲ့နိုင်ငံတော်တည်ထောင်တဲ့အခါမှာလူရဲ့နှလုံးသားမှာရှိတဲ့လူဘယင်ကိုပဲဘယင်လို့ထင်တဲ့သူတွေကခရစ်တော်ဟာဘယင်ဖြစ်တယ်လို့သူတို့နှလုံးသားအတီးတီးမှာခရစ်တော်ကနေယာယူသွားတာဖြစ်တယ်ဟာလေလုယာခရစ်တော်မလာခင်မှာလေလူရဲ့နှလုံးသားမှာဘယင်ဆိုတာမြင်ရတဲ့ဘယင်ပဲရှိခဲ့တယ်အဲ့တော့ခရစ်တော်လူစားတိခံယူတဲ့အခါမှာခရစ်တော်ငါတို့အပြစ်အတွက်အသေးခံတယ်သူ့အသွေးတော်ငါတို့အပြစ်ကိုဆေးကြောတယ်သုံးရမြောက်သောနေ့မှာရှင်ပြန်ထားမြောက်တယ်ယေရှုငါ့ရဲ့ကယ်ရှင်ရှင်ဖြစ်တယ်လို့ယုံကြည်လက်ခံတဲ့သူအထဲမှာဝိညာဉ်အလင်းရသောကြောင့်သူတို့အထဲမှာဖခင်ရဲ့နိုင်ငံတော်တည်ပြီးအဲ့ဒီသူတို့အထဲမှာရှိတဲ့ဘယင်ဟာဘသူဖြစ်လာလဲယေရှုခရစ်တော်ဖြစ်လာတယ်ယေရှုခရစ်တော်ဖြစ်လာတယ်အဲ့တော့လူတွေနှလုံးသားထဲမှာဘယင်ဆိုရင်ဟိုဘယင်ကိုပဲတည်တဲ့သူတွေကဘယင်ဆိုရင်စစ်မှန်တဲ့ဘယင်ဆိုရင်ဖခင်သခင်ဆိုသူတို့တည်လာတာဖြစ်တယ်အာမင်အဲ့ဒါကြောင့်အဲ့ဒီရုပ်တုကိုထီခိုက်တဲ့ကြောက်ဟာတကယ်တော့ပြည့်စုံခဲ့ပြီးပြီ။ဒါပေမဲ့မပြည့်စုံသေးဘူးကြောက်လာမယ်လို့သူတင်မှုတယ်သင်တို့ကြားရလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ traditional interpretation လို့ခေါ်တယ်။ဟိုးအရင်တုန်းကအချို့သောသူတွေပထမအဦးဆုံးသင်တဲ့သူတွေကအဲ့လိုနားလည်ခဲ့တဲ့အရာကို lesson ကအဲ့ဒါ copy ကူးချပြီးသင်တဲ့အတွက်ကြောင့်ဖြစ်တယ်။တမန်ကျောင်းတော်တည်တည်ချာချာလေ့လာရင်အဲ့ဒီကြောက်သည်ပြည့်စုံခဲ့ပြီးပြီခရစ်တော်ပထမကြွလာခြင်းမှာဒီကြောက်ဟာခရစ်တော်ပထမကြွလာပထမနိုင်ငံတော်တည်ထောင်ခြင်းကိုဆိုလိုတာဖြစ်ပါတယ်ကဲကျွန်တော်ဒီချမ်းပိုက်ကိုဖတ်အောင်ရှင်ယောဟန်18အငယ်36မှာယေရှုကငါ၏နိုင်ငံသည်ဤလောကနှင့်မဆက်ဆိုင်ငါ၏နိုင်ငံသည်ဤလောကနှင့်ဆက်ဆိုင်ရင်ငါသည်ယူဒလူတို့လက်သို့မရောက်စေခြင်းကငါ၏လူတို့သည်တိုက်လှန်ကြလိမ့်မည်ယခုမူကားငါ၏နိုင်ငံသည်ဤဒီသအယနှင့်မဆက်ဆိုင်ဟုမိန့်တော်မူ၏ငါ၏နိုင်ငံသည်ယေရှုကပြောလဲဤဒီသအယနှင့်မသက်ဆိုင်အရင်ကြီးတယ်အဲ့တော့ဖယားရဲ့နိုင်ငံတော်တည်ထောင်ခြင်းလို့ပြောတဲ့အခါမှာဒီကြောက်ကိုမပြည့်စုံသေးတဲ့ဒီကြောက်ဟာမပြည့်စုံသေးဘူးလို့ခံယူတဲ့သူတွေကဘယ်လိုနားလဲဆိုတော့နိုင်ငံတော်ဆိုတာတဲ့နှစ်တထောင်နိုင်ငံဣသရေလလူမျိုးတွေအတွက်နော်ဒီမက်ဆာယာကင်းဒမ်ကိုဆိုလိုတယ်မေရှိနိုင်ငံတော်ဆိုလိုတယ်ဆိုတော့မှသူတို့ကလွှဲလိုက်တာမီလီနီနိုင်ငံတော်ဆိုတာကအရင်နှစ်တထောင်ကာလဖြစ်ပြောမှာဤအယက်ဒီတာလို့ခရစ်တော်ပြောခဲ့တဲ့ဣသရေလနိုင်ငံမှာအဲ့ဒီဣသရေလတိုင်းပြည်မှာယေရုရှလင်မြို့မှာဘယင်တကာပရင်အဖြစ်အဲ့ဒီမှာမြင်ရတဲ့ဘယင်ဖြစ်အမှလာနန်းထိုင်မယ်နော်ဂျူးလူမျိုးတွေအားလုံးအာဗြဟံကိုပေးထားတဲ့ကပောက်ကျန်ခန်းကြီး15မှာအာဗြဟံပေးထားတဲ့ဂရိနယ်မြေတွေအားလုံးပြန်ရမယ်နော်အဲ့ဒါပြန်ရမယ်ဒါပေမဲ့ယေရှုပထမချင်းကြွလာတဲ့အခါမှာငါနိုင်ငံတီထောင်တယ်ဒါပေမဲ့ငါနိုင်ငံကဒီလောကနဲ့မဆိုင်သလို
ဒီအယတ်ဌာနနဲ့လည်းမဆိုင်ဘူးလို့ပြောတယ်အဲ့တော့ယေရှုပရမအူဆုံးပရမကျိန်လာပြီးတည်ထောင်ခဲ့တဲ့နိုင်ငံဟာအဲ့ဒီဣသရီလတိုင်းပြည်နဲ့မဆိုင်တဲ့နိုင်ငံเนาะဒီလောကနဲ့မဆိုင်တဲ့နိုင်ငံခရစ်တော်ပါဖြစ်လေတည်ထောင်ပြီးဘယ်သူတွေအแทမှာတည်ထောင်တာလဲယုံကြည်သူတွေအแทမှာခရစ်တော်နိုင်ငံတော့တည်ထောင်တာဖြစ်တယ်သင်တည်းထဲမှာရှိတဲ့သူတွေသင်တို့အแทမှာဖခင်ရဲ့နိုင်ငံတော့တည်ထောင်ပြီလားသင်ကိုသင်မေးပါတဲ့အထဲမှာဘုရားရဲ့နိုင်ငံတော်တည်ထောင်ပြီလားတင်းအထဲမှာရှင်ဘုရားခရစ်တော်ဖြစ်ပြီလားယကြည်ပါလေနော်တင်းအထဲမှာဘုရားရဲ့နိုင်ငံတော်တည်ထောင်ပြီလားတင်းအထဲမှာတင်းရဲ့နိုင်ငံတော်မှာရှင်ဘုရားခရစ်တော်ဖြစ်သလားခရစ်တော်ကနိုင်ငံတော်တည်ထောင်မှုလောကကိုကြွာလာခဲ့ပြီးဖြစ်ပါလေအဲ့တော့အဲ့ဒီနိုင်ငံတော်ဒီခရစ်တော်ကတည်ထောင်ခဲ့ပြီးတမန်တော်ခိုင်း1အငယ်3မှာယေရှုကနိုင်ငံတော်နဲ့ဆက်ဆိုင်သောအရာများကိုမိန့်မွက်တယ်လို့ပြောတယ်နိုင်ငံတော်နဲ့ဆက်ဆိုင်သောအရာကိုမိန့်မွက်တယ်ရှင်ပြန်ထမြောက်တဲ့အခါမှာအဲ့ဒီနိုင်ငံတော်နဲ့ဆက်ဆိုင်တဲ့အရာပါလေသူ့ကိုယုံကြည်ပြီးအပြစ်လွတ်ပြီးဘုရားရဲ့နိုင်ငံတော်သားဖြစ်ခြင်းပဲမဟုတ်လားနံပါတ်1ကဖိလိပ္ပုကလည်းနိုင်ငံတော်နဲ့ယေရှုခရစ်တော်အကြောင်းဤဝန်ကြီးလေးကိုဟောတယ်လို့ပြောတယ်ပေါလုကလည်းဘုရားသခင်နိုင်ငံတော်အကြောင်းများကိုနှင်းနှောတယ်လို့တမန်တော်1အတမန်တော်19အငယ်10မှာပြောတယ်တမန်တော်20 25မှာပေါလုဒီဖျားသခင်နိုင်ငံတော်အကြောင်းကိုလှဲ့လှည့်ပြီးဟောတယ်လို့ပြောတယ်။နံပါတ်5ပေါလုဒီဖျားသခင်နိုင်ငံတော်အကြောင်းကိုတက်တည်ခံတယ်လို့ပြောတယ်။အဲ့တော့နိုင်ငံတော်နိုင်ငံတော်နိုင်ငံဆိုတီထောင်ခဲ့ပြီးတဲ့အတွက်ကြောင့်အဲ့ဒီနိုင်ငံတော်အကြောင်းကိုသူတို့ပြောခဲ့တာဖြစ်တယ်တမန်တော်မှာ။အဲ့ဒီနိုင်ငံတော်အကြောင်းကိုသူတို့ဟောခဲ့တဲ့အတွက်ကြောင့်အခုကြောင်ကလောင်နေစုနေပြဖြစ်တဲ့ကျွန်တော်တို့စီအထီးရောက်လာတော့မဟုတ်လား။အဲ့တော့ဒီ6ကဘယ်သူကိုပြောတာလဲဆိုတော့ခရစ်တော်ဤပထမကြွလာခြင်းဖြစ်တယ်အဲ့တော့ဒီ empire 4ခုလုံးကဘာဖြစ်သွားတယ်လဲပြီးသွားပြီဒီ empire ရဲ့ဘယင်တွေလူတွေနှလုံးသားထဲမှာမရှိတော့ဘူးခရစ်တော်နိုင်ငံတော်ရတဲ့လူတွေနှလုံးသားထဲမှာဘယင်ဒီယေရှုပဲဖြစ်တယ် hallelujah ဘယင်ဟာယေရှုဖြစ်တယ်ခရစ်တော်အမှန်တကယ်ယုံကြည်တဲ့သူတွေအแท้မှာဖရားရဲ့နိုင်ငံတော်တည်တယ်။ဒါကြောင့်ဒီရှင်မယင်ကြီးမက်တဲ့အိမ်မက်သည်ပြည့်စုံခဲ့ပြီလွန်ခဲ့တဲ့နှစ်ပေါင်း1990လောက်မှာနော်ခရစ်တော်အပြင်ပြည့်စုံခဲ့ပြီတဲ့နိုင်ငံတော်ဖြစ်တယ်ဆိုတော့ကိုကျွန်တော်နားလည်ပွင့်ရအတွက်ဖြစ်ပါလေ။အဲ့တော့ဒီကနေ့တင်တဲ့ကျွန်တော်ရဲ့ယက်တီမှုတင်တဲ့ကျွန်တော်ကထိုနိုင်ငံတော်အတွက်ထိုနိုင်ငံတော်ရပြီးတော့မှထူနိုင်ငံတော်အတွက်တင်တဲ့ကျွန်တော်ကအသက်ရှင်ပါသလားတင်တဲ့ကျွန်တော်ထူနိုင်ငံတော်အတွက်အသက်ရှင်ပါသလားထူနိုင်ငံတော်နဲ့ဆက်ဆိုင်တဲ့အရာအတွက်တင်တဲ့ကျွန်တော်အသက်ရှင်ပါသလားဖခင်သခင်ကကျွန်တော်ကိုတက်တည်အဖြစ်ထားလာဖြစ်ပါလေရှင်လုကာအခန်း24အငယ်45ကနေ48သူအခါကျမ်းစာကိုနားလည်စေခြင်းကတပဲ့တော်တို့၏ဉာဏ်ကိုဖွင့်တော်မူလျှင်ဤသူကျမ်းစာလာဤသူခရစ်တော်သည်အသေးခံ၍သုံးရမြောက်သောနေ့၌သိခြင်းမှထမြောက်ရမည်ခရစ်တော်၏အခွင့်အာဖြင့်နောင်နာတရားနှင့်အပြစ်လွတ်ခြင်းတရားကိုယေရုရှလင်မှစသောလူမျိုးတကာတို့အားဟောပြောရမည်သင်တို့သည်လည်းဤအကြောင်းအရာတို့၏တက်သည်ဖြစ်ကြ၏ယေရုရှလင်မှစသောလူမျိုးတကအထိဟောပြောမှာအဲ့ဒီအတွက်တက်တည်ဖြစ်တယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်ခုနကျွန်တော်ဖတ်သွားတယ်ဂျမ်းပိုက်ထဲမှာဘာပြောလဲကောင်းကင်ဘုံရှင်ဖရာသခင်တည်ထောင်တဲ့နိုင်ငံဒီဒီကနေ့ကျွန်တော်အထဲမှာရှိတဲ့နိုင်ငံဖြစ်တယ်ခရစ်တော်ကတည်ထောင်ခဲ့ပြီဖြစ်ပါတယ်ထိုကြောက်ဟာဘာလဲတိုးပွား၍တောင်ကြီးဖြစ်လက်မြေကြီးပြင်လုံးကိုဖုံးလွှမ်းပြမှာအခုကျွန်တော်တို့စီအထိရောက်လာတယ်အဲ့တော့ထပ်စင်ပြမှာကျွန်တော်တွေကအဲ့ဒီနိုင်ငံတော်မတည်ထောင်သေးတဲ့သူတွေရဲ့အသက်တာမှာဘုရားရဲ့နိုင်ငံတော်တည်ထောင်ဖို့ရအတွက်ခရစ်တော်ရဲ့အခွင့်နဲ့အပြစ်လွတ်ခြင်းတရားနဲ့နောင်တရားကိုကျွန်တော်ဟောဖို့လိုအပ်တယ်လူတွေနောင်တရဖို့လိုအပ်တယ်လူတွေမှားတဲ့လမ်းကြောင်းဘုရားကိုကြောက်ခိုင်းတဲ့လမ်းကြောင်းကနေဘုရားစီပြန်လှည့်ဖို့သူတို့အပြစ်တွေနောင်လာရဘုရားဖျားစီပြန်လာဖို့ခရစ်တော်သူတို့ဖျားသခင်စီပြန်လာခရစ်တော်ကသူတို့ကိုခွင့်လွှတ်တယ်ခရစ်တော်အဖေခွင့်လွှတ်ခြင်းရတယ်ဆိုတော့ကိုကျွန်တော်ထပ်ပြီးပြောဖို့ကျွန်တော်မှာတာဝန်ရှိတယ်အာမင်အဲ့ဒါကြောင့်ကျွန်တော်ဟာတဲ့
သင်တို့ဒီလေဤအကြောင်းအရာတို့ဤဘာလဲလဲတက်တည်ဖြစ်ကြတယ်သင်နဲ့ကျွန်တော်ကတက်တည်ဖြစ်တယ်မင်းဆောင်ကသင်နဲ့ကျွန်တော်ကတက်တည်ဖြစ်တယ်မင်္ဂလာအသင်းတော်မှာကျွန်တော်ရှိနေခြင်းမင်္ဂလာအသင်းတော်မှာကျွန်တော်အတူတူကတွေ့ဆုံကြတယ်ဒီလောက်ပဲမဟုတ်ပဲနဲ့ကျွန်တော်ပြန်သွားတဲ့အခါမှာကျွန်တော်ရှိနေတဲ့အလုံးမှာကျွန်တော်သွားနေတဲ့အကြောင်းမှာကျွန်တော်ရှိနေတဲ့နေရာမှာအဲ့ဒီတက်တည်ကိုကျွန်တော်ထပ်ဆင်းပြီးတော့မှဝေငှဖို့ရတဲ့ဘုရားလိုတော်ရှိတယ်အာမင်အဲ့ဒီကြောက်သည်ဘယ်သူမှဖြတ်စည်းလို့မရတဲ့ကြောက်ဖြစ်တယ်။ဘယ်သူမှဖြတ်စည်းလို့မရတဲ့နိုင်ငံ။ဘယ်သူလက်မှမမရောက်နိုင်တဲ့နိုင်ငံ။ဒီလောက်ကြီးမားတဲ့အမှုရာကျွန်တော်ကိုဖရားကတက်တည်ဖြစ်ထားတာဖြစ်တယ်။ဒါကြောင့်ပရမနော်ဒိုင်လအခန်းကြီး1ကတော့ပြည်စုံခဲ့ပြီးပြီ။ကျွန်တော်အားဖြင့်ဆက်ပြီးပါဖြစ်လေ။ပြည်စုံနေစေ။တူပွားရဲ့မြေကြီးပြင်လုံးဖုံးလွှမ်းခြင်းကျွန်တော်အားဖြင့်ဆက်ပြီးပြည်စုံနေတဲ့အရာဖြစ်ပါလေ။သင်အားဖြင့်ထူတူပွားခြင်းပြည့်စုံပါစေ။အာမင်။ကျွန်တော်နောက်ပတ်ကြရင်ဒိုင်လာအခန်းကြီးခုနှစ်ကိုလေ့လာမှာဖြစ်တယ်နော်။ဒိုင်လာအခန်းကြီးခုနှစ်ကိုအစအဆုံးဖတ်ထားကြရအောင်နော်။အဲ့တော့ဒိုင်လာအခန်းကြီးခုနှစ်နဲ့ဒိုင်လာအခန်းကြီးနှစ်ကဘာကွာချမ်းမှုရှိပါတယ်လဲဆိုတာကိုယ့်ဘာသာကိုလေ့လာကြည့်ပါ။နော်ဒီတစ်ပတ်အတွင်းဘာကွာချားလာလဲဆိုတာလေးလေးနော်အဲ့ဒါနောက်ပတ်ကြရင်ကျွန်တော်နည်းနည်းတရားနဲ့တရားမေးကြမှာဖြစ်ပါတယ်အာမင်โอเคစင်ပြေလားအားလုံးမတည့်ရဘူးတော့တတ်တာစကားနိုင်